ကြားထားတဲ့အတိုင်းမှာပဲဝေးကြဖို့ဖြစ်လာတယ်သူနဲ့ကျွန်တော်နဲ့နှစ်ဦးရဲ့သဘောတူလမ်းခွဲလိုက်ပါတယ်သူဘက်ကမမသလိုပဲကိုယ်ဘက်ကလည်းမှန်တယ်စုံစမ်းစစ်ဆေးကမေးမြန်းခြင်းတွေဒီခံစေခြင်းနဲ့မာရရှိမှန်တာနဲ့ပြင်မယ်လွမ်းရရှိရင်နာရနဲ့ပြင်မယ်ကျေးဇူးပြုပြီးသူရဲ့ကြောင်းတွေမေးကိုမထုံးပါ